So now pay chanshi, such as a cantania pite, see to ro such as a camera, kaya yuya edu bomiko, tiku buego, said the malasashi and nigga supam pulo kebare. Leshi nanga ye chini pie, a chicken gozino rigasa, zimmy denirata, puetin pana bootre, a keke she ketlo, lene jita young magole, so ye mushi bime, yuya go tainting nene. ဒီကူပွဲကိုဖြစ်မြောက်အောင်ကျင်းပခဲ့တယ်လို့သူကပြောပါတယ်ကျွန်တော်တို့ဒီကူပွဲကျင်းပရခြင်းကကျွန်တော်တို့ကရလူမျိုးရဲ့အယိုးရာဒလိပ်ဖြစ်တဲ့ဒီကူပွဲဟာခါတိုင်းခေကောင်းတိဖြစ်စေမကောင်းတိဖြစ်စေကျွန်တော်တို့ကရလူမျိုးအားလုံးတစ္ဆာရှိရှိနဲ့ကိုယ့်ရဲ့ယိုးရာကိုအချင်းပါပြီးတော့ဝေမျှတတ်ပါတယ်ဒီနေ့လဲအခက်အခဲများကြားတဲ့ကစိတ်ဆောင်နေရများတော့လေ ဒီကျွန်တော်ရိုးရာကိုတောင်ဖို့ထားလုံးလုံးပေါ့မမိတ်မပြောင်းနိုင်တဲ့ဒီကျွန်တော်ရိုးရာကိုဆက်လက်ပြီးတော့ထင်းသိမ်းတဲ့အနေနဲ့ဒီနေ့ဒီကူပွဲကိုမဖြစ်ဖြစ်တဲ့နည်းနဲ့ရှိတဲ့အင်အားလေးနဲ့ကျွန်တော်တို့လှုပ်ဆောင်ရချင်းဖြစ်ပါတယ်ကျွန်တော်ရိုးရာအတွက်ကျွန်တော်ဂုဏ်ယူတယ်ကျွန်တော်ရဲ့ရိုးရာကိုကျွန်တော်ညီကောင်မောင်နှမမကလောက်သားသမီးတွေမြင့်မြင့်တွေစတင်ပစ်တဲ့ဆင့
ကျွန်တော်တို့ရဲ့ဒီကူပွဲကျင်းပချင်းအဖြစ်ကျွန်တော်ကရလူမျိုးတွေဟာကိုယ်လူမျိုးထဲမှာချင်းချင်းစုစုစည်းစည်းနေထိုင်နိုင်ဖို့ဒီကူဆိုတော့အဒီ၃ခုကိုတစ်ခုထဲနဲ့ပေါင်းပြီးတော့စီထားတာပေါ့အာနက်ဒိတ်ပဲကကျွန်တော်ရဲ့စီလုံးချင်းကျွန်တော်ရဲ့အောင်မြင်ချင်းကျွန်တော်ပူပေါင်းဆောင်ရွက်ချင်းကနက်ဒိတ်ပဲအဖို့နေချင်းပဲဖြစ်ပါတယ်စီတူတော်ဆစ်ရှောက်စခန်းမှာ လူဦးရေတထောက်400ကျော်ရှိပြီးဒီကူပွဲကိုအနည်းအနာကဆစ်ရှောက်စခန်းတွေလည်းလာရောက်ပါဝင်ဆင်နွှဲခဲ့ကြပါတယ်ဒီမှာကျွန်တော်တို့ဆစ်ရှောက်မှာဆင်လူဦးရေတထောင်400လောက်စည်ရင်အရလူရှိပါတယ်ဆိုတော့ဒီလူဒီလူထဲမှာမှာကရားလူမျိုးပဲမဟုတ်ပါဘူးကျွန်တော်တို့ဒီကရန်ကငန်လူမျိုးလည်းပါဝင်တယ်ကျွန်တော်ကရန်ပဒံလူမျိုးလည်းပါဝင်တယ်တွေ့ကြောက် ကျွန်တော်တို့ဒီကရားရိုးရာရဲ့အင်မတန်မှလှပတဲ့ဒီရိုးရာရင်ကျေးမှုဖြစ်တဲ့ဒီကူပွဲကိုကျွန်တော်ဦးဆောင်ပြီးတော့ကရားလူမျိုးတွေကဦးဆောင်ပြီးတော့ကြံတဲ့ညီကိုမောင်နှမတွေရဲ့ပံ့ပိုးမှုပါဝင်မှုလှူဒန်းပေးမှုကိုကျွန်တော်တို့ပူးပေါင်းစုစည်းပြီးတော့လှူဆောင်ခြင်းပါရခြင်းပဲဖြစ်ပါတယ်အခုကတော့ခေတ်ကာလအခြေအနေမကောင်းတဲ့ချင်းဖြစ်တဲ့အတွက်ကြောင့်စိုးရင်ကြောက်ရွံ့မှုတွေရှိတယ်
So rawat dia kek kek, memiaman nanti dia kek kek di tui nain dah bo, adi tercerah suye mu kek kek temu bo. Nanti ku kalau jadi udu jenero si cawne ni am lamban setuju kek kek di pung aset dua pi pi nain dia nampi rata kuat biasa pi dia dua jau. Tadmi ni ko manama di semua yang cari piang labi lo melainkan dua dua jau jenol ni negara keket kulo membare nampi lo moya di pi le dua jau le lampan setuju keket lanchore moyoare solo jenol di ma molong le long macam panan dia dua jau le keket kulo sibare nampi lo di kupu pi miao ang jenol lo sanga le kamba jenol u jenol en jenol yuario. Sunlu takhe ya de dua jau, kadang ni lupa, biopio bapa ni pipi songsong, macam panang dah le, akhir-akhir ku, ane ne jenero kansaya barai. Edu pemikau di kupuiku, Ogos September Oktober lajuma, ni se pema jumpa lesi jawarai, pikir ni anak tay pinau bay, data dua tay pui reja, luu ye nanti joha, u esok kansi besau ni caya barai. Tobi mele, tambu tajare yoya delit kupi tajau, jiwa, sesha sakan de churima, a jin chow jin bakhe jara pipare.